တရုတ်ပြည်ကအဝယ်ရပ်လိုက်တာကြောင့်စပါးစေးထိုးကျသွားပြီးအရှုံးပေါ်နေတယ်လို့ပြည်မြို့နယ်ကတောင်သူတွေပြောဆိုပါတယ်။ကိုမင်းညိုသတင်းပေးပို့ထားပါတယ်ရှင်။ ပြည်မြို့နယ်ကတောင်သူတွေအခုရပိုင်းတွေမှာမိုးစပါးစထွက်နေပြီးဈေးနှုန်းက9000နဲ့9500ကျပ်ဝန်းကျင်မှာပဲဈေးဖွင့်ထားပေမဲ့လည်းအမှန်တကယ်ဝယ်ယူမဲ့သူမရှိဖြစ်နေကြပါတယ်။မနစ်ကလည်းဈေးကောင်းမရခဲ့ပေမဲ့အထွက်ကောင်းတဲ့အတွက်ခံတာပေမဲ့အခုနှစ်ကထွက်လဲမကောင်းဘူးလို့ပြောကြပါတယ်။လက်ရှိအခုပေါက်နေတာတော့96ပေါက်ပထမ6000နဲ့ပြုတ်ကြပါလားလေ။အခုအရင်နေ့နဲ့ဆိုရင်တော့96ကိုမကင်
ဲ့အဲ့အရာလေးနဲ့ဆိုရင်အဲဆုံးပြန်နှုတ်လိုက်တော့ပြန်နှုတ်လိုက်တော့ခု58ဆိုတော့ကျွန်တော်တို့ဘောမှာတိတ်မကြံတော့တဲကောကျွန်တော်တို့ခုမျိုးစပါးကိုဟွာလောက်ကုန်တာပေါ့နှစ်အိတ်လောက်နှစ်အိတ်လောက်ကိုတော့ကွာတော့မျိုးသာကျွန်တော်တဲကောတဲအိတ်လောက်တော့ကုန်တယ်ကုန်တယ်ကမျိုးသာစေမျိုးသာလည်းဝယ်ရတာသေးကြီးတယ်မျိုးသာစေတိုက်ဒီထွန်းကရက်ခတဲ့နဲ့ထွန်းလာလည်းပဲထွန်းလာရက်တော့လည်းကိုလူဟွာဓွားတစ်ချက်ကျွတ်တစ်ချက်ငှားလို့ရှိရင်တမတက်ကို6000ပေးရတယ်အဲ့ကျွန်တော်ကမကြိုက်ဘူးဖြစ်နေတယ်ကူသဘာဝမျိုးတွေအခုမိုးစဘာကပြီးခဲ့တဲ့စက်တင်ဘာလလောက်ကလေးကတချို့လေတွေထွက်နေပါပြီအဲ့ဒီကလေးကတက်လာလိမ့်မယ်လို့မျှော်လင့်ပြီး6သိန်းစင်းနဲ့ဝယ်ယူထားတဲ့ဆန်ဆက်လုပ်ငန်းလုပ်ကင်သူတွေလည်းအခုအရှုံးတွေ့နေပြီလို့ပြောကြပါတယ်ကိုတော့ပဲအခုတရပဲတရအောင်မပြည့်သေးဘူးတဘာတရာကို4000 5000လောက်ရှုံးပါတယ်ကျွန်တော်ဝယ်တော့63 64အထူးကတော့ကျွန်တော်တို့ဒီကထွက်ပေါက်ကတရုတ်ပဲလေပြည်မြင့်နယ်ဘက်တွေမှာဆင်းသွဲလဲကရင်မရေနနာတို့မှော်ပြီးအင်းမစရာတွေစိုက်ပြကြပြီးကရင်မနဲ့ရေနနာတို့ကတရုတ်ပြည်ကိုတင်ပို့ဖို့စိုက်ပြကြတာပါအခုဆိုရင်မှော်ပြီးမျိုးပါတရုတ်ကိုစတင်တင်ပို့နေပါပြီအခုတရုတ်ကဆယ်လာပိုင်းကစပြီးအဝယ်ရက်တန်လိုက်တာကြောင့်ကုန်တယ်အငယ်သားတွေအများစုဒုက္ခရောက်ခဲ့ကြပေမဲ့ကုန်တယ်ကြီးတွေကတော့ထိခိုက်မှုရှိဘူးလို့ဆိုကြပါတယ်ဒီကိုလာပိုင်းလောက်တော့ဆိုရင်တော့6သိန်းအပေါ်တွေမှာရှိကြတယ်အခုဆိုရင်တော့စက်ပိုင်းတော်တော်များများလည်းပဲဟိုဇပလက်ထက်မှာဇပားပိုက်ပြီးတော့ตัวเลเวลช้องจ๋ามาเว้ยละสิดีซี้ไดนตั้วโลชิงเอกงเนตลอดๆมากๆเลยเว้ยดีซี้ไดนตั้วโลชิงเนาะละแท้มาป้ายหมี่เดหาแล้วตัวเลเวลช้องดันคันมาเว้ยอะจินเนี่ยก็ซบ้าซี้4ทิ้งจ่อยากกันพี่อะกุ5ทิ้งกวยซี้ก็กบ่สั่นซี้กวยเนี่ยชิงซี้กาวยาเลยลูกเปียวๆมาบ่านักงานเราก็ตั้มถ่าราก็เลยมวยฉาลูกกู5ทิ้งเว้ยชื่อราจ้องตูรู้อกุยาเรซี้ก็ไม่ช้องไหนมุลูกเปียวๆกงซี้ไดนอหมู่ซองอภเฝกก็ตามชื่อตูก็ชินปะบาเลยだใบแม้ตะยกกูปู่ราก็เลยเตียาวินขึ้นอยู่ท่าราไม่หู้บุลูกสู่บาเลยပြည်မြို့နယ်ထဲမှာအခုနှစ်မိုးစဘာစိုက်ပျိုးရေက8452ဧကရှိပါတယ်ကျွန်တော်မင်းညိုပါခင်ဗျာ